င်ခင်ပြူဤငါဆောင်းခဲ့တယ်တရားဟာတရားအတိုင်းအမားဟာအမားအတိုင်းခင်ခင်ပြူဤငါဆောင်းခဲ့တယ်တမိုင်းဆိုတာနှီးရင်နှီးပြီးမြန်ချင်လဲမြန်တတ်တယ်မိရထားဘုရားယုံယထားဆောင်းတယ်လို့ငါဆောင်းခဲ့တယ်ပါလာမလားမပါဘူးလားခင်ခင်ပြူဤငါဆောင်းခဲ့တယ်မတော်နေနေတော်နေရမြာအဟောစရာအလုံးမပြေနဲ့တည့်ရထွေအလိုရှိခဲ့ကြဒါကြောင့်ခင်ခင်ပြူကြီးငါဆောင်းခဲ့တယ်ငါတို့ကစားခဲ့ကြငါတို့ကစားကြည့်ခဲ့ကြပြီးဘာတွေဖြစ်လာမလဲအချစ်ဆိုတာမှလည်းနစ်နာစရာရှိလာတယ်ဘဝမှာတရားအနာတရားအမားရွက်တွေထထတိုးလာတယ်တထူးထိုးဖို့လိုမလားဒါကြောင့်ခင်ခင်ပြူကြီးငါဆောင်းခဲ့တယ်ဘယ်လမ်းမှမရွေပဲဒီလမ်းကိုပဲရွေခဲ့တယ်ခင်ခင်ပြူကြီးငါဆောင်းခဲ့တယ်လူတွေအသက်ဝင်လာလို့သွားချလာချကြံချရှာချခင်ခင်ပြူကြီးငါဆောင်းခဲ့တယ်ဒီလိုနဲ့တနေ့ဟာတနေ့ပြီးတနေ့ငါတို့ဟာတွေ့ပြီးတွေ့ငါတို့ဟာတငွေငွေငါတို့ဟာဘယ်ရထားမှလွဲခဲ့တယ်လဲတခါလွဲရင်နှစ်ပေါင်းဘယ်လောက်ကြာတတ်တယ်လဲခင်ခင်ပြူကြီးငါဆောင်းခဲ့ပါတယ်တရက်ကငါဘာလို့မဆောင်းနိုင်ရမှာလဲမိလျံလိုကြိုးရမ်းမောင်လိန်ညလန်းထားတဲ့အဝတ်လိုပျောက်ဆုံးသောအရာလိုငါဆောင်းခဲ့တယ်ခင်ခင်ပြူကြီးငါဆောင်းခဲ့တယ်ကိုဟာသာပြောစရာရှိပြီး तू ဟာပြောစရာမရှိတော့တော့ယရီးပြမှုကိုငါချိန်ခဲ့ပါတယ်ငါဆောင်းခဲ့ပါတယ်အောင်ချိန်